ောက်ကကောင်းနေပါသေးမှာရဖုန်းလာပြန်ဟယ်လိုဟယ်လိုဘုံမူတင်နေအောင်လားမသိဘူးဗျာဟုတ်ပါတယ်ဗျာဟောဟုတ်ကဲ့ဘုံမူကျွန်တော်စီတီအန်လေးလှုပ်ရှင်လို့ပါခင်ဗျာအေးအဲ့ဒါမင်းစီတီအန်လှုပ်ရှင်နေဆိုရင်မင်းချိတဲ့တက်တို့ဘာလို့ဟွာတို့ဘယ်နေရာမှာရှိလဲပြောလိမ့်ငါနီးစက်ရဖွဲ့နေချိတ်ပေးမယ်လေဟုတ်ဘုံမူအခုကကျွန်တော်တငယ်ချင်းတွေကဒီလိုပြောနေတာဘုံမူမင်းတက်ကပေးရယူတက်ကကျွေရစားပြီးကြတော့အခုကျမှနိုင်ငံတော်ပုံကံမလို့လားပါညာပြောနေတာအေးမင်းတို့အဲ့ဒီပိတ်နေတဲ့အတွေးခေါ်တွေရှိနေလို့လေမင်းတို့စစ်တပ်ကြီးကပြည်သူတွေဘက်ကိုပက်လက်မျောနေတာပေါ့နော်အဲ့ဒါကြောင့်မင်းအကိစ္စနဲ့ပတ်သက်ပြီးတော့မင်းကဂါဂနာနာရှင်းပြမယ်သိလားဘသူကကျွေးတာလဲဘသူကမွေးတာလဲဆိုတဲ့ဟာပေါ့နော်စစ်တပ်တက်လုံးကအဲ့ဒီမိုင်းကိုမိနေတယ်လို့ကျွန်တော်ပြောချင်တာပေါ့နော်။ဘာကြောင့်လဲလို့ဆိုတော့ဒီကောင်းလေးလေနဲ့ဝမ်းနဲ့မကွဲဖြစ်နေတယ်။အဓိကကလေနဲ့ဝမ်းနဲ့မကွဲတဲ့အပြင်ကိုကိုဝါရမိုင်းတိုက်ထတာကလည်းဒီပုံစံပဲဖြစ်နေတာဖြစ်တဲ့အတွက်သူတို့လုံးဝမသိရှိသေးတဲ့အကြောင်းအရာကိုဒါကျွန်တော်ရှင်းပြမှာပေါ့နော်။နေ့စဉ်နော်ဒီစကားစားကောင်းနေနေ့စဉ်စားတောက်နေတဲ့စံစီစားအကုန်လုံးပြီးလို့ရှိရင်ဝစ်စင်နေတဲ့ယူနီဖောင်းဖနက်ကစားကောင်းဆုံးခေါင်းအစားခြေဆုံးပေါ့နော်ခေါင်းအစားခြေဆုံးပြီးရင်နေထိုင်နေတဲ့လိုင်ကန်းเนาะပြီးရင်သုံးနေသောလျှက်စစ်မီးเนาะတွားနေသောလမ်းเนาะစီးနေသောကားအရာအလုံးဒီဒါပြည်သူကအခွန်အခနဲ့ပေးထားလို့ပြည်သူရဲ့အခွန်ဘန္နာငွေနဲ့သာလျှင်စားနေသောလသာဒီလေပြည်သူရဲ့အခွန်ဘန္နာနဲ့တို့ရရှိတာဖြစ်တယ်เนาะအဲ့တော့အဲ့ဒီဟာကိုတေချာစနစ်တကျမကွဲပြားပဲနဲ့တို့တွေကအဲစစ်တပ်ကကြွေးတယ်စစ်တပ်ကကြွေးတယ်မင်းစစ်တပ်ကကြွေးရစားပြီးတော့ကွာเนาะစစ်တပ်ကိုပုံငံရမလားဆိုတော့ဇကားကအဒီကောင်နေဘယ်လိုပြောမလဲ brain မရှိတဲ့ကောင်နေရဲ့ဟွာပေါ့ပြီးလို့ရှိရင်သူတို့စုံနေတဲ့ထမင်းစားတစ်သားပေါ့ထမင်းစားတစ်သားမှာပါတယ်အဲငါတို့ဒီနိုင်ငံတော်မှာကြွေးတော့အကြိယာစားမှနေရပါတော့เนาะဒါကျွန်တော်လည်းအဲ့ဒါကြီးကိုတကယ်အမှန်လို့ထင်ခဲ့တာငါတို့ဒီနိုင်ငံတော်မှာကြွေးတော့ထမင်းနေဟင်းများကိုစား၍နိုင်ငံတော်နှင့်တက်မတော်ပေါ့ဒါဆိုဆောင်းသည့်ရိုသေးပါမည်အဲ့ဒီမှာကျွေးတဲ့ထမင်းလုံတိုင်းကပြည်သူကကျွေးနေတယ်ဆိုတဲ့ဟာလေသူတို့သဘောမပေါက်ဘူးသူတို့နားမလည်ဘူးလက်ရှိစီဒီအမ်မဝင်ဘဲနဲ့စကားစတက်သေးမှာတော့တင်းခံနေတဲ့သူတို့ဘာလို့လို့ဘာခံရမှန်းမသိရှေ့တန်းရောက်လို့ရှိရင်လည်းအလဲလဲအကွဲဖြစ်တဲ့အဖွဲတွေအကုန်လုံးကလည်းဒီလိုမျိုးပဲထင်နေကြတာပြီးရင်စကားစထဲမှာနေခဲ့တဲ့စီဒီအမ်ဝင်ဘဲနဲ့နေခဲ့တဲ့လူတွေကြီးရှိအောင်လို့ဓာရီတီအရာအလုံးဒီပြည်သူရဲ့အခွန်ဘဏ္ဍာကနေရရှိလာသောပစ္စည်းများဖြစ်ပါတယ်ပြီးလို့ရှိရင်နေတဲ့မြေအစအခုစစ်တပ်ကတင်ထားသောမြေတွေအလုံးဒီပြည်သူပိုင်မြေဖြစ်ပါတယ်စစ်တပ်ပိုင်မြေလုံးဝမဟုတ်ပါဘူးဒီဟာကိုလည်းအဲဂါဂနာနာတည်နေခြင်းနဲ့ပေါ့နော်ဒါကြောင့်မို့လို့လေနဲ့ဝမ်းနဲ့မကွဲတဲ့အဖွဲတွေစကားထားတဲ့မှာရှိနေတဲ့ရွေးရတော့ကျွန်တော်တို့နိုင်ငံကြီးကဆက်ပြီးတော့မှဒီလိုမျိုးပဲတွားနေဦးမယ်ပေါ့နော်လေနဲ့ဝမ်းနဲ့ကွဲပြီးတော့မှတကယ်ဟုတ်ကိုပြည်သူကစင်းသက်လာတဲ့ဟာနော်မွေးတာကလည်းပြည်သူကမွေးတာပဲဒီစစ်သားတွေအကုန်လုံးကပြည်သူကမွေးခဲ့တာပဲဒါပေမဲ့ကျွေးတာကပြည်သူကကျွေးတယ်ဆိုတဲ့ဟာကိုသူတို့တိတိပပမသိဘူးဖြစ်နေတဲ့ဟာကိုကျွန်တော်ကနားလည်အောင်ရှင်းပြခြင်းဖြစ်ပါတယ်အဲ့တော့ဝေဒီဝါဒဖြစ်နေသောစကားစားတွေကညီကိုများအနေဖြင့်လည်းဒီဗီဒီယိုဖိုင်လေးကိုကြည့်ရှုပြီးွားလို့ရှိရင်မင်းတို့ဘာလို့အမလဲဘာလို့တင်လဲပြည်သူကကျွေးတာကိုစားပြီးွားလို့ရှိရင်စစ်တပ်ပေါ်မှာတစ္ဆာဆောင်တည်ရမှာလားမင်းအောင်လိုင်ပေါ်မှာတစ္ဆာဆောင်တည်ရမှာလားပြည်သူပေါ်မှာတစ္ဆာဆောင်တည်ရမှာလားဆိုတဲ့ဟာကိုကိုပိုင်အတွေးခေါ်ကိုပိုင်ညာနဲ့ဆုံးဖြတ်ပြီးတော့မှအမြန်ဆုံးပြည်သူဘက်ကိုမျက်နှာမူကြဖို့ဒီညနေတိုက်တွန်းလိုပါတယ်ဗျ